ရှိပါတော့မြန်မာကုံသွေးမြို့မြောက်ဒီမှာတိုက်ပွဲတွေမြင့်တက်နေစဉ်မြန်မာစစ်တပ်နဲ့တော်လှန်ရေးတပ်ဖွဲ့ကြားငြိမ်းချမ်းရေးဆွေးနွေးမှုတွေကိုအကျိုးဆောင်ပေးဖို့အတွက်ဌာနနိုင်ငံကအစဉ်အသင့်ရှိတယ်လို့ဝန်ကြီးချုပ်ရဲ့အတွေ့အမှုချုပ်ဒေါက်တာပရိုမင်လာဆူရီဂျာကပြောပါတယ်။ မြန်မာပြည်ပခနဲ့ပတ်သက်လို့ထိုင်းဆိုရာရဲ့တီချက်ကငြိမ်းချမ်းသောအဖြစ်တစ်ခုရှာရင်းအကြံပြုဖို့နဲ့လူသားချင်းစာနာမှုအကူအညီပေးအပ်ဖို့ဖြစ်တယ်လို့သူကဆိုပါတယ်။ထိုင်းနိုင်ငံရဲ့အခန်းကဏ္ဍကအင်းနီချင်းနိုင်ငံမြန်မာနိုင်ငံရဲ့ပြည်ပခကိုအတက်နိုင်ဆုံးကူညီပြီးဖြေရှင်းပေးဖို့ဖြစ်ပါတယ်လို့ဝန်ကြီးချုပ်စူရတာတာဗီစင်ကမြန်မာရေးမှာစိစက်ဖြန့်ဖြေးသူအခန်းကဏ္ဍမှာပါ
ပြောမပြောမေးမြန်းရမှာဓာတ်ရိုက်တောင်းဆိုမှုမပြုလုပ်ခဲ့ကြောင်းနိုင်ငံခြားရေးဝန်ကြီးဌာနကငြိမ်းချမ်းသောအဖြစ်တစ်ခုရှာရေးအတွက်လှုံ့ဆော်ဖို့တမျှော်မရကြောင်းသူကဖြေပါရယ်။ မြန်မာနိုင်ငံမှာတိုက်ပွဲရှောင်ပြည်သူတွေအစုလိုက်ပြုံလိုက်ဝင်ရမှုကိုကင်ကြွယ်ဖြေရှင်းဖို့အတွက်ထိုင်းစိုးရကပြင်ဆင်ထားတယ်လို့သူကပြောပြီးပဋိပက္ခပြန်နယ်လာတာကလက်သင့်ခံစရာမရှိဘူးလို့တတိပေးပါရယ်။မြန်မာနိုင်ငံမှာပဋိပက္ခတွေအရှိန်မြင့်လာပြီးတဲ့နောက်အရေးပေါ်အခြေအနေတွေကိုကင်ကြွယ်ဖြေရှင်းနိုင်ဖို့အတွက်တက်ခရိုင်စေယုံချယုံကပြင်ဆင်ထားတယ်လို့တနင်္လာနေ့ကမဲဆောက်စေယုံကိုတ
shen bia po, the saya pwe si rigo peja me lu, alu dro si bai ya komedi ga aso bare. Nyamanangan tarigo, ludatin sana mu ku ni repo mo pi a chin shimishi, nangan tai wen ti tanane tai nangan ga, sin sa ni re lu le so ba di re. Sibetit nyamanangan tarigo, ludatin sana mu ku ni bia po, tanangan ga ali ta kere lu nangan tai wen ti tanabio yi so kwen shi tu. Nikoran, Ankuraga, Piovari, Petipaka, Kalade, Naganaka Puesire, Nezat a shark guni saw ya near it, a yapa puesire ne, Ninai saw ya be rot Ludantin, Sana Muguni, be a mu, Domia met Nilanui, Tai so ya got sharp we need it, Lutuga, Piovari. Eari dying patemu nema, she, Jimmy Arima, Tainse Gonziga, Maya di Chigan Santem Nelly, I don't know the name for Nea, then Ante or Dumishia Jam. Chanty Ucho Yi Puwen Tajit Rigu Nizasi Biga Tenyo Kaini Redu Chanty Ucho Yi Taiwan Net Nizate Dita Kanwe Siga Tiavare Ute Mune Shi Kani Mayan Chow Gozu Mu Chow Kinguru Gong Pau Gong Linwen Jine Tipo Gong Sare Jira Osurima Tain Se Gong Ziga Pigare Ibrahat Shianima Mila Sakuyaneti Riyadi Chigan Satamyo Yi Tanan Puninira Pipi တနန်းတက်ရောက်သူမရှိအောင်ကြောင့်ရဲကြီးဥချိုရေးဖွင့်ဝင်တက်ကြီးရွယ်ဝရေကိုနေစားကပေးကအစားထိုးတက်ရောက်စီခိုင်းနေရတယ်လို့ရဲကြီးဥချိုရေးဖွင့်ဝင်တချို့ကပြောပါတယ်။ပတိမြို့နယ်ကကြီးရွယ်အုပ်စုအကောင်ရေအန်ဒီအတုံးလုံးတင်တဲ့တိုင်းစစ်ကောင်စီကဖွင့်လိုက်တာတမဲ့သူတရားမှမရှိဘူးဖြစ်သွားတယ်။အဲ့ဒါနဲ့ရွာတွေကစိတ်ငောင်းတွေချက်မရဖရေကိုနေစားကတည့်ရဲ့သုံးနာပေးပြီးတက်ခိုင်းနေရတယ်
Gani Deva Ucho Ye Puenduga, Eri Tango Biovare. Eye Chigan Satem Yao Yi Tenente Outrego, Nizasi Piantre, Ain't out the Zulian, which yet don't know Mak Narang Ja, Jetty Ucho Yi Muriga, Kaukan Nirepye, Tenema Day of Pia Pisi Kaimuriba, Shinirelu, Didakan Jima Dariga Suare. Tenente Tetri Dret Nizasi Supiro Ucho Yi Mukurang Dangu. We don't know gunning around, didn't like our need it. Now we are Dinangu la Jeffu, Nirai Pia B. Kaniarelu. The book gong Jirama did not get mute me do got Subare. But they knew Nema, Jira Usu like, Ria di Chigan Satam Yawi, Dinansa, the wine pier. Tanquanea couldn't set the wine. Dinan down the down around, said Chow Ubu. Decatu, Siasia Marine, said not loa be decatu, degree colleague, Jangla Jangu, we, dear Lise Urune. Bigger Ibrilang, I any ma. Mila Sashi and Niti, the Laguen Niva Jao Puleye, Taisi Kansi Ma Chubani Dole, Neshima, Tinanda Wi, Dia Winchin Da Shini Renu, Chetje Uchoi, Taiwanet, Nisa Ture Siga, Diavare. Do say Kansang, Dudiabu Tomuji, Suinga, Drone Pian Taikai Kayaredra Yashi Tari Jayamiago, Ata Asa Tokuta Niaredra, Shimani, Ibrilang Nasani and Igabulode. Sikang
ဒုစရိုက်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစွန်ဝင်းကပြီးခဲ့တဲ့ဧပြီလ10ရက်နေ့ကမွန်ပြည်နယ်မော်လမြိုင်မြို့အခြေဆိုင်ရှေးတောင်တိုင်းစစ်ထနာချုပ်ရာတာခတိုင်ယုံတွင်မှာအောင်စရာစစ်စင်၏အမည်ဖြင့် မြောက်ဒီမျိုးသူစစ်ကူလွတ်မဲ့အစီအစဉ်များကိုညွှန်ကြားရန်အတွက်ရရှိနေတဲ့အချိန်မှာဒရုန်းပုံးဖြင့်တိုက်ခိုက်ခံရခြင်းပဲဖြစ်ပါတယ်။ထို့သောတိုက်ခိုက်ခံရပြီးတဲ့နောက်၎င်းကိုနေပြည်တော်စစ်ဆေးရုံသို့ညာရင်းချင်းပို့ဆောင်စစ်ကူသားမှုခံယူစေပြီးနောက်ပိုင်းမှာစစ်ကောင်းဆောင်ပို့ချုပ်မှုကြီးမြောင်လာရတဲ့အောင်ပြေဆောင်ပိုင်ဆိုင်နဲ့ကန်တရာစေးရုံတို့ပြောင်းရွှေ့ကစစ်ကူသားမှုခံယူနေ
ကျွန်တော်တို့ရဲ့ကောမဒီကအဆိုလမ်းမောင်းကအယူပေါ်ထားတယ်ကျွန်တော်မှာဒရုံးပါကွယ်မှုကစင်ထားတဲ့တရားကပေပက်ပေါင်မှာထိထားတယ်အဲ့ဒါကိုညာဘက်ပေါင်ကအသားစားကိုယူပြီးတော့ပေပက်ပေါင်မှာအသားထိုးဖြစ်နေတယ်လမ်းမောင်းကတရားကိုလည်းညာဘက်ပေါင်ကအသားကိုယူပြီးကုတာနေရတယ်လို့တက်တွင်ဒရုံးမြစ်ကအရာဒီတိုင်းကိုပြောပါတယ် ဒုဗိုလ်ချုပ်မှုကြီးဆိုရင်ထို့သောတရားပြင်းထန်ရနေတော့လဲစစ်ကောင်စီကမူလတောင်းဝင်များကိုထမ်းဆောင်နေစေဖြစ်တယ်လို့ဆိုကာရမန်နစ်ကတပ်ပုံများကိုထုတ်ပြီးဝါရဖြက်လင်းလဲပြောဆိုမှုများလဲရှိခဲ့တာပါဒုစစ်ကောင်ဆောင်ကစစ်ကောင်စီရဲ့ဝါရဖြက်မီဒီယာများထက်ကပြက်ွယ်နေသည်မှာဧပြီလ3ရက်နေ့ကလေးကဖြစ်ပြီးဒီကနေ့ဧပြီလ23ရက်နေ့အထိဆိုရင်ရပ်ပေါင်း20တိတိရှိပြီဖြစ်တဲ့အတွက် ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းတေးဘီဆွဲသတင်းများလဲလူမှုကွန်ရက်ဆာမီနာများမှာထွက်ပေါ်လာခဲ့တာဖြစ်ပါတယ်။တတိယနေပြီလို့တော့သိထားတယ်မျက်နာကတော့ဘယ်ဘက်တစ်ချမ်းလုံးအလောင်းခံထားရတယ်။သိတာတော့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့သူမိမနဲ့သူသားသမီးတွေကပုံမှန်တိုင်းအဝင်ထွက်ရှိနေတာမို့ပါလို့တက်တွင်သတင်းမြစ်ကပြောပါသေးတယ်။ ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကိုပြီးခဲ့တဲ့ဧပြီလ3ရက်နေ့မှာပြုလုပ်တဲ့ဘာထွေးမြို့ကြီးတက်တိုက်ခိုက်ရေးတနင်္ဂနွေအောင်စံခန့်မှာချင်းလင်းတပ်စုမှုတနင်္ဂနွေသားများဗိုလ်လောင်းများကိုတွေ့ဆုံမိန့်ခွန်းပြောကြားခဲ့တဲ့ရုပ်သံကိုစစ်တပ်ပိုင်းများဒီမီဒီယာမှထုတ်လွှင့်ခဲ့တာကိုနောက်ဆုံးတွေ့ရှိရခြင်းပဲဖြစ်ပါတယ်။ရှင်းနာလကောင်းကိုလူမြင်ကွင်းမှာတွေ့ရှိရခြင်းမရှိတ
စစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ခံပြောရေးဆိုခွင့်ရှိသူပို့ချုပ်ဆောင်မင်းတို့ကမီဒီယာတွေမှာဖော်ပြနေတဲ့ဒုတိယတက်မတော်ကာကွယ်ဦးစီးချုပ်ကာကွယ်ဦးစီးချုပ်ကြီးဒုတိယပို့ချုပ်မှုကြီးဆိုဝင်တဲ့ပတ်သက်သည့်သတင်းတွေကသတင်းအမှားပါ ကောလာဟလာရီပဲဖြစ်ပါတယ်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းနေနဲ့လုံချုံရင်းနဲ့ကာကွယ်တာဝန်များကိုဆက်လက်ဆောင်ရွက်နေစေဖြစ်တဲ့ကျန်းမာလျက်ရှိပါတယ်လို့ VOE သတင်းဌာနကိုဖြေကြားထားတာပါရှင်းတို့တရားရှိခြင်းမရှိသိဆုံးခြင်းမရှိဟုဆိုတော့လေဒုတိယဗိုလ်ချုပ်ကြီးစိုးဝင်းတယောက်ရမယ်အခမ်းအနားများမှာထွက်ပေါ်လာခြင်းမရှိသလိုရခိုင်နယ်များကဒုစစ်ကောင်ဆောင်ဒုဗိုလ်ချုပ်ကြီးစိုးဝင်းဦ
examen jat pun buen ne pei buen kanam ya do bin tayao chin mi shi da go tui ya ba de tho bin lagang ta wen yu tha de myaw di myo do sit ku pin yan pho saung tha de nai no sit aung sia sa sin yi sit chao ma le ko gre myo do ma chaw nai be donor taung chi ma ton lain tat phwe mya ye tai khai mu chaung yat tat ni ge di ma yat tat da bat nat bat jaw cha ge bi phit ba de စစ်စင်များကိုစီမံကွက်ကဲရန်ပင်ဒုဗိုလ်ချုပ်ကြီးစိုးဝဲနေတဲ့စီမံနိုင်တဲ့အခြေအနေမှာမရှိတာကိုလည်းတွေ့ရပါသေးတယ်။အလားတူယမန်နေဧပြီလ၂၂ရက်နေ့ရုံးကနေပြီးတော့မှကျင်းပပြုလုပ်တဲ့ပြည်အောင်စုအစိုးရအဖွဲ့အစည်းဝေးပွဲကိုစစ်ကောင်းဆောင်ဖို့ချုပ်မှုကြီးမြန်လာ။အစိုးရအဖွဲ့မှဝင်ကြီးများတက်ရောက်ခဲ့တော့လေဒုဗိုလ်ချုပ်ကြီးစိုးဝဲရဲ့ထိုင်ခုံမှာလက်လက်နေတာကိုတွေ့ရပါတ
ဒီနေ့ကတော့ဒီပတ်ဝန်းကျင်အဖွဲ့များအားလုံးတယောက်ကြားရဲလားစဉ်ပြုလုပ်တဲ့အရေးကြီးအစီအစဉ်တစ်ရပ်ဖြစ်ပါတယ်။ နှစ်ပတ်ကြာပြောင်းဆုံးနေတဲ့ဒုဗိုလ်ချုပ်ကြီးစိုးဝင်းနေရာမှာအစားထိုးခန့်ရန်လူစင်းများပါထွက်ပေါ်လာပြီးဒုဗိုလ်ချုပ်ကြီးများဖြစ်တဲ့မောင်မောင်အင်းနဲ့ရဲဝင်းဦးတို့မှာခန့်အပ်ခရရမဲ့သူများဖြစ်ကြောင်းသတင်းများထွက်ပေါ်လျက်ရှိနေတာပါ။ဒုစစ်ကောင်ဆောင်နှစ်ပတ်သက်တဲ့အကြောင်းအရာများကိုတက်တွင်သတင်းမြစ်ကပေးပို့လာခြင်းဖြစ်ပြီးအယောက်ဒီတိုင်းသတင်းဌာနအနေနဲ့အတည်ပြုနိုင်ရ